Nintendo Switch ပေါ်မှာ Assassin's Creed game ကိုစောသင့်ရလား game ကြောင်းလေးကိုအရင်မပြောခင်ပါတော့ကျွန်တော်တို့ဒီ Assassin's Creed game တွေကိုစောင့်ပြီးဆိုလို့ရှိရင်အမြဲတွေးမြင်နေတဲ့စကားလုံးနှလုံးရှိတယ်တစ်ခုကကျတော့ Templar ရဲ့ Assassin ပေါ့နော် Templar ဆိုတာကကျွန်တော်တို့ဒီငွေကြေးပိုင်းဆိုင်ရာမှာတော့အာဏာပိုင်းဆိုင်ရာမှာတော့လောကခိုင်မာတောက်နေတဲ့အဖွဲ့အစည်းတစ်ခုလို့ပြောလို့ရတာပေါ့နော်သူတို့ရဲ့အဓိကယူရဲ့ဂျာကဘာလဲဆိုတော့ဗျာ Pieces of Arden လို့ခေါ်တဲ့ပစ္စည်းတွေကိုလိုက်ပြီးရှာဖို့Pieces of Arden ဆိုတာကကျတော့ဘာလဲဆိုတော့ဗျာဆိုတော့ overpower ဖြစ်တဲ့ပစ္စည်းပုံစံမျိုးလေးပေါ့ဥပမာပြောပြမယ်ဆိုလို့ရှိရင်အေးပစ္စည်းဆိုအားနဲ့အဲထဲမှာပါတယ်ပေါ့နော် app ဆိုတဲ့ပစ္စည်းတွေဆိုလို့ရှိရင်အဲ့ပစ္စည်းကိုပိုင်ဆိုင်ထားတဲ့လူကကိုခိုင်းနေတဲ့လူကခိုင်းနေလို့ခံရရပေါ့နော်ဆိုတော့အဲ့ Templar ဆိုတဲ့ဖွဲ့စည်းရတာအေးပစ္စည်းဆိုအာဒန်တွေကိုလိုက်ပြီးတော့ရှာဖွေပြီးတော့ပေါ့နော်သူတို့ရဲ့ဩဇာအာဏာကိုပို့ပြီးတော့ကျယ်ပြန့်အောင်လုပ်ချင်တာပေါ့နော် Assassin တွေရဲ့ခံယူချက်တွေရည်ရွယ်ချက်တွေကြတော့ခဏ Templar အနေနဲ့ဆန့်ကျင်ဘက်မှာရှိတယ်ဆိုတော့ Assassin တွေခံယူချက်ကဘာလဲဆိုတော့ဗျာကျွန်တော်လူဆိုတော့ကကြတော့ကိုရှောက်ဘကိုရက်နေပဲကိုကိုလောလောလတ်နေထိုင်လှုပ်ရှားသွားလာမယ်ဆိုတော့ခံယူထားတာပေါ့နော်ဆိုတော့အဲကြောင့်သူတို့တွေကဒီ Templar တွေရဲ့ရည်ရွယ်ချက်တွေကိုလမ်းကြောင်းတွေကိုလုံးလိုက်ပြီးတော့ပိတ်ပင်တယ်တားဆီးရယ်ပေါ့နော်ပြီးတော့ကြတော့အဲ့ဒီPieces of Arden တွေဆိုတာထိမ့်သိမ့်နဲ့ကာကွယ်တယ်ပေါ့ဗျာ Assassin Templar ရဲ့လက်ထဲမရအောင်ခေဆက်ဆက်ပေါ့နော်အဲ့ဒီ Assassin နဲ့ Templar တွေကနေအပြန်လန်တိုက်လိုက်ခိုင်းနေတယ်ပေါ့နော်ကျွန်တော်ဒီအခုမျက်မှောက်ခွေရောက်တဲ့ခါကျတော့ဗျာနီးပညာပိုင်းဆိုင်ရာမှာရောပြီးကြတော့ရှိရင်ငွေကြေးပိုင်းဆိုင်ရာမှာရောအလုံးအဖက်ဖက်ကတာလုံးနဲ့အဲ့ဒီ Templar တွေကပေါ့နော်ဒီ Animals လို့ခေါ်တဲ့ဒီ Virtual Reality Mission ပေါ့နော်အဲ့ဒီဆက်ကိုတီထွင်လိုက်တယ်အေးဆက်ရဲ့လောလောပုံကဘယ်လိုလဲဆိုတော့ပေါ့နော်ဒီ Assassin Generation မှာရှိတဲ့ဒုတိယကိုအဲ့ဆက်တဲ့ထည့်လိုက်ပြီဆိုလို့ရှိရင်ဗျာသူကဒီအဲ့လူရဲ့ဒီ Visa ထဲမှာရှိတဲ့မှတ်ဉာဏ်တွေကိုပြန်ပြီးတော့ပေါ်ပေးတဲ့ပုံစံဆိုတော့ဘာလို့တမ်ပလာတွေကနေပြီးတော့ AD Animal ဆိုတဲ့ဆက်ကိုအသုံးပြုပြီးတော့ဒီစမ်းသက်ခံရမြားဒီ Assassin Generation တွေရဲ့ဘိုးဘွားစင်ဆက်ကတမိုင်းတွေကိုပြန်ပြီးတော့လှန်ပြီးတော့ပြန်ကြည့်ပြီးတော့ပေါ့နော်အဲဆိုဒီ Piece of Iron တွေကိုဘယ်နေရာမှာဖွက်ခဲ့တယ်ဘယ်နေရာမှာတင်းခဲ့တယ်အဲ့လိုပုံစံမျိုးတွေလောက်ရိတ်ရှာပြီးတော့ဒီ Piece of Iron တွေကိုအခုမျက်မှောက်ခင်မှာပြန်ပြီးတော့ရှာဖွေကြတာပေါ့နော်အဲ့လိုပုံစံမျိုးNintendo Switch မှာထွက်လာတဲ့ Assassin's Creed The Rebel Collection မှာဆိုလို့ရှိရင်ပေါ့နော်အဓိက game နှစ်ခုပါတယ်ဆို Assassin's Creed Black Flag ရဲ့ Assassin's Creed Rogue ရဲ့ပေါ့နော်ဆို Assassin's Creed Black Flag ရဲ့အဓိက main story ကကြတော့ပေါ့နော်ဒီဆက်ရှာဆိုအစောပိုင်းကာလတွေကိုအခြေခံတည်ထားတယ်အဲကျွန်တော်ခုနှစ်အဓိကပြောမယ်ဆိုရင်တော့ AD 1915ပတ်ဝန်းကျင်လောက်ပေါ့နော်ဆိုတော့ကျွန်တော်အဲ့ဒီ Black Flag game ထဲမှာဆိုလို့ရှိရင်ပေါ့ကျွန်တော်က Edward Kenway နေရာနေပြီးတော့ကျွန်တော်ကဝင်ပြီးတော့ဆော့သွားရမယ်အဲ့ထဲမှာဆိုလို့ရှိရင်ပေါ့နော်ဒီဆက်ရှာဆိုအစောပိုင်းကာလမှာရှိတဲ့ဒီ Spain တို့ British တို့လိုကိုလိုနီနဲ့ချဲနေတဲ့အဲဒီ Templar တွေနဲ့ဂျာပတ်သက်မြင်မှုတွေအပြကြတော့ရှိရင် Templar တွေနဲ့ Assassin တွေနဲ့ဂျာပြဿနာတွေကိုကျွန်တော်တို့ကမြင်တွေ့သွားမှာပေါ့နော် Assassin's Creed Rogue ကကြတော့ပေါ့နော်ကျွန်တော်ဒီဆက်ရှာဆိုအလဲပိုင်းအဲ AD 1952ခုနှစ်လောက်ကိုဟိုချစ်တည်ထားတာပေါ့နော်ဒီ game မှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်ကဒီ assassin တွေပါ templar ကိုပြောင်းသွားတဲ့ shape combat နေရာတွေပါဆော့သွားမှာပေါ့နော်ဆိုတော့သူကဘာဖြစ်လို့ဒီ assassin ဖြစ်နေရတယ်ပါ templar ဖြစ်ကိုခံယူလိုက်လဲအဲ့ဒါ assassin နဲ့သူနဲ့ဘယ်လိုသဘောထားကွဲလဲရလဲဆိုတော့ကြောက် game ထဲမှာပဲဆော့ကြည့်ကြပါနော် graphic ဘာပြောမယ်ဆိုလို့ရှိတယ်ဗျာဒီ assassin creed game နေရာပေါ့နော် Nintendo Switch မှာ graphic အကောင်းဆုံး game စိမ်းဝင်လို့တော့ပြောလို့ရတယ်ဒါပေမဲ့ဒီ game ထဲမှာဆိုလို့ရှိရင်ဗျာဒီလေတိုက်လို့တျော်လေးလှုပ်သွားတာတို့နှင်းကြတာတို့ပြီးနှင်းမုန်တိုင်းကြတာတို့ဗျာလေးစင်နမောင်းတိုက်တာတို့ပြီးရင်တင်းမောမောင်းနေတဲ့အချိန်မှာပေါ့နော်ဒီလှိုင်းပုတ်တာလှိုင်းခတ်တာလှိုင်းကြည့်ရတယ်ပေါ့နော်အဲ့တော့ဒီ Empire ဘက်ရဲ့ graphic တွေအစားတရားလေးထွားပေးတယ်ဟုတ်ပြီကျွန်တော်ဒီ game ထဲမှာ graphic ဘိုင်းမှာသဘောကျတာကကြတော့ပေါ့နော်ဒီ platform မှာဆိုလို့ရှိရင်ဗျာငါသူ့ရဲ့ဒီပတ်ဝန်းကျင်ဖေးပတ်ဝန်းကျင်ကလုံးဝကိုစစ်စစ်ဆူဆူနဲ့တောင်တန်းနေတယ်ပေါ့နော်ဆော့ရိုင်းအောင်မျက်စိအေးတယ်အဲ့ဒီ room မှာဆိုလို့ရှိရင်ဗျာအဲ့တော့ဘယ်နေရာကိုကြည့်တက်ကြည့်လိုက်ပါဘယ်နေရာမှာနှင်းတောင်းနေရေခဲထုံးနေလဲဆိုတော့ပေါ့နော်အဲဆော့တာတော်တော်လေးအေးချမ်းလို့ခံစားရတာပေါ့နော်ဆိုတော့ graphic ဘိုင်းနဲ့ပတ်တိုင်တော့ဒီ Assassin's Creed game တစ်ခုလုံးကဘာမှ trade through ပြစ်ပြောစရာမရှိဘူး Assassin's Creed Black Flag မှာဆိုလို့ရှိရင်ပေါ့နော်မြေပုံအကျဉ်းတစ်ခုပဲပါတယ်ဒါမှမဟုတ် Assassin's Creed Rogue မှာကကြတော့ကျွန်တော် New York အဲ River Valley ရယ် North Atlantis လို့ခေါ်တဲ့ဒီမြေပုံအမကြီးမသေးသေးသုံးခုပါတာပေါ့နော်နောက်ပြီးဒီ Assassin's Creed game တွေမှာကျွန်တော်တို့ဒီ main story အပြင်ပေါ့နော်အဲဒီ Kanwin Flat တို့ Shade Flat တို့ခေါ်ရတဲ့ mini strategy game လေးတွေပါထပ်ပါတယ်ဆိုတော့အဲ့ game တွေဆိုတဲ့ပုံစံကြဘယ်လိုပုံစံမျိုးလဲဆိုတော့ဗျာကိုယ်တင်မောတစ်စီးကိုတိုက်လို့နိုင်သွားပြီဆိုလို့ရှိရင်အဲ့တင်မောကိုကိုယ်ပိုင်တင်မောလုလိုက်ပြီးတော့ပေါ့နော်ဒီ Kanwin Flat ဆိုတဲ့ထဲကိုပို့လိုက်လို့ရတယ်ဆိုတော့အဲ့ Kanwin Flat ထဲမှာလည်းကျွန်တော်ဒီတင်မောချင်းတွေဗထဲဆိုင်ရတဲ့ဟာရှိရပေါ့နော်ဗထဲဆိုင်ရတဲ့ပုံစံမျိုးလို့ဆိုတော့ကိုယ်တင်မောတစ်စီးရယ်ရန်သူတင်မောတစ်စီးရယ်စီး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 ပထမဆန်းနိုင်ရှိရပြီးနှစ်စီးနှစ်စီးစီပထမဆန်းနိုင်ရှိတယ်သုံးစီးသုံးစီးစီပထမဆန်းနိုင်ရှိရပါတော့ဆိုတော့ကွာအဲ့ပတဲမှာကွာအနိုင်ရသွားပြီဆိုလို့ရှိရင်အစ်တင်မုံမှာရှိတဲ့ကုန်ပစ္စည်းတွေအကုန်လုံးကိုကိုပိုင်နေနဲ့ရတယ်ခုနကတိုက်လို့ရတဲ့ကုန်တွေကိုပေါ့နော်ကျွန်တော်တို့ဒီ Kanwin Flat Mission မှာသူတို့ပို့ခိုင်းတဲ့ဒီမျိုးတွေနေတွေကိုကိုမှာရှိတဲ့တင်မုံတွေနဲ့ပစ္စည်းလိုက်ပို့ပေးရတယ်ပစ္စည်းတွေပို့ရတဲ့ခါပေါ့နော်ဆိုတော့ဒီတချို့ပစ္စည်းတွေဆိုလို့ရှိရင်10မိနစ်ကြာရှိရ9ဝက်ကြာရှိရ10နာရီကြာရှိရ10နာရီကနေပေါ့9 36နာရီအထိကြာရှိရပေါ့နော်ဆိုတော့အဲ့ဒီကြာချိန်တွေအကုန်လုံးတော့တကယ်အပြင်လက်တွေ့ဘဝမှာရှိတဲ့နာရီတွေနဲ့ကိုယူပြီးတော့ကြာပေးတာဆိုတော့ကွာဗျာအဲ့ဒီပစ္စည်းတွေကိုပို့ထားပါဆိုလို့ရှိရင်ပစ္စည်းတခုပို့လိုက်ပြီဆိုလို့ရှိရင်ဗျာ36နာရီကြာမယ်ဆိုတော့ကွာအဲ့ game ထဲမှာ36နာရီစောင့်နေစရာမလိုကွာကွာအဲ့ game ကိုပိတ်ထားရင်တော့မပေါ်တော့ကြာချင်36နာရီကသူ့စနောက်မှာ run နေမှာပေါ့နော်အဲ့လိုပုံစံမျိုးအဲ့ PC တွေပို့ပြီးတော့ကွာဘာပဲရလဲဆိုတော့ပေါ့နော်ကိုတင်မော decoration ဆင်မယ်ပစ္စည်းလေးတွေမျိုးတို့ပြီးကြရင်ရှေ့ဟောင်းပစ္စည်းတွေပကြီကားတွေပြီး treasure map တွေအဲ့လိုမျိုးတွေပန်ရတာပေါ့နော်ဆိုတော့ Assassin's Creed Black Flag မှာ Assassin's Creed Rogue မှာပေါ့နော်ဒီ Kanwin Flat တို့ Shade Flat တို့ဆိုတဲ့ဟာတွေကကြာတော့ပေါ့နော်လောကကိုမဖြစ်မနေစောင့်မယ်ဟာတွေထဲမှာတော့မပေါဘူးကွာ main story ပဲစောင့်မယ်ဆိုလို့ရှိရင်တော့အဲ့ဒီ mini strategy game တွေကိုဘာမှထည့်ပြီးတော့ counter strike နေစရာမလိုဘူးပေါ့နော်
ဒါမဲ့ကွာဒီ game ကို 100% အပြည့်ပြီးအောင်သွားမယ်ဆိုလို့ရှိရင်တော့မဖြစ်မနေဆော့ရမယ့်အထဲမှာပါတယ်။ဘာဖြစ်လို့လဲဆိုတော့ဗောနော်ဒီ Kanwe Flag Mission ကနေပြီးတော့ Pay Reward တွေထဲမှာဆိုလို့ရှိရင်ဗျာဒီ Treasure Map 3ခုကထပ်ပါနေတယ်ဗောနော်။အဲဒါကြောင့်လို့ဗောနော်ကွာဒီ game 100% အပြည့်ပြီးအောင်ဆော့မယ်ဆိုလို့ရှိရင်တော့ဒီ Kanwe Flag ကို Share Flag ကိုဆော့ပါမယ်။အဲ့ဒါအပြင်ပေါ်တော့ဒီ Assassin's Creed game တွေကို 100% အပြည့်ပြီးအောင်ဆော့ဖို့ဆိုလို့ရှိရင်အဲဒီ legendary ship တွေကိုပါသွားတိုက်ဖို့လိုတယ်ပေါ့အဲ legendary ship ဆိုတာဘာလဲဆိုတော့ပြကိုယ့်တက်ကို level အရင်မြင့်နေကိုယ့်တက်ကိုတင်မောထားကိုပို့ပြီးတော့ကြီးတဲ့တင်မောကြီးတွေကိုကွာပြန်ပြီးတော့တက်ရတာပေါ့နော်အနောက်ပြီးကြတော့ပြဒီ Assassin's Creed game ထဲမှာကကြတော့ကွာပင်လယ်ထဲမှာပြတွေ့တဲ့တင်မောတွေကိုလိုက်တိုက်ပြီးတွေ့တဲ့တင်မောတွေကိုလိုက်ဖြိုဆိုလို့ရှိရင်အဲကိုယ့်ဝမ်းတက် level ကမြင့်လာတာပေါ့နော်ဝမ်းတက် level မြင့်လာတဲ့အမြင်ပဲကိုယ့်ကိုဝိုင်းပြင်းချင်တဲ့ဝိုင်းချချင်တဲ့တင်မောတွေကကိုယ့်နာမှာပို့ပြီးတော့ဝိုင်းဝိုင်းလာတာပေါ့နော်ဆိုတော့အကွက်ဝမ်းတက် level တွေကိုရှော့ချဖို့ဆိုလို့ရှိရင်နည်းနည်းရှိတယ်ပထမတနည်းကကို local မှာရှိရဲ့ရဲစီသွားပြီးတော့ပတ်စံပေးပြီးလက်ထုတ်လိုက်ပြီးဆိုလို့ရှိရင်ဝမ်းတက် level ရောကြတာပေါ့နော်ဒုတိယတနည်းကျတော့ဘယ်လိုလဲဆိုတော့ဗျာကိုတင်မောတစ်စည်းကိုကျွန်တော်တို့အနိုင်တိုက်လိုက်ပြီးဆိုလို့ရှိရင်ကို့မှာရွေးချယ်စရာ၃မျိုးရှိတယ်ပေါ့နော်ပထမတစ်ခုကဗျာကိုတိုက်လို့နိုင်တဲ့တင်မောကိုတုံးပြီးတော့ကို့တင်မောကိုပြန်ပြီးတော့ပြင်ပါလားပြန်နောက်တစ်ခုကကျတော့ပေါ့နော်ဒီကိုတိုက်လို့နိုင်တဲ့တင်မောကိုဗျာကို့ကိုယ်ပိုင်တင်မောလုံးလိုက်ပြီးတော့ဒီကန်ဝေးဖလက်တို့ရှေးဖလက်တို့စီကိုပို့လိုက်ပါလားပေါ့နော်နောက်ဆုံးတစ်ခုကကျတော့ပေါ့နော်ကိုဖမ်းမိထားတဲ့အဲ့ဒီတင်မောသားတွေကိုကိုပြန်လွှတ်ပေးလိုက်ပြီးတော့ကိုယ်ဝမ်းတက် level ကိုရောသွားအောင်လုပ်မလားဆိုပြီးတော့ရွေးချယ်လို့ရတယ်ပေါ့နော်ဆိုတော့အဲ့လိုပုံစံမျိုးနဲ့လေကိုယ်ဝမ်းတက် level ကိုရောသွားအောင်လုပ်လို့ရပါတယ် Assassin's Creed game เนี่ยပေါ့နော်အပြင်မှာတကယ်ကိုဖြစ်ခဲ့တဲ့အဖြစ်ပြက်တွေပြီးရင်လူတွေပြောဆိုလာကြတဲ့ဒဏ္ဍာရီတွေပေါ့နော်အဲ့ဒါတွေကိုအခြေခံပြီးတော့ game ကိုရေးဆွဲထားတာဆိုတော့ကျွန်တော်ဒီ Assassin's Creed Rebel Collection ကိုဆော့ခြင်းအဖြစ်ပေါ့နော်ဒီ18ရာစုမှာရှိတဲ့လူတွေရဲ့ဝတ်စားဆင်ရင်မှုတွေပြောဆိုပုံတွေနေထိုင်ပုံတွေပြီးတော့သူတို့ရဲ့အိမ်တွေ design တွေကိုလေ့လာလို့ရတယ်အဲ့ဒါအပြင်ပေါ့နော်အဲ့ခေတ်ခါတော့ကဗျာဒီပင်လယ်ဓားတွေရဲ့သွားလာလှုပ်ရှားမှုတွေပေါ့နော်သူတို့နေပုံထိုင်ပုံစားပုံတောက်ပုံတွေပါကျွန်တော်တို့ကလေ့လာလို့ရပါတယ်အနောက်ဘက်ဒီ Assassin Creed game နေမှာကျွန်တော်ကြိုက်တာတခုပါပေါ့နော်ဒီမြေကြီးပေါ်မှာပတ်ပြီးနေရမျိုးမဟုတ်ဘဲနေပါလေ Assassin နေတဲ့သဘောတဘာဝအတိုင်းပေါ့နော်အဲ့အိမ်တွေဘောင်းနေရှောက်ပြီးတော့ခုံသွားရတာမျိုးလို့ပြီးကြောက်ချီတစ်ပင်နေတဲ့ဘယ်နဲ့ပင်ခုံကူးသွားတာမျိုးလို့ပြီးနေရနေမှာတွေ့ကက်နေရမျိုးပေါ့နော်အဲ့ဒါကြတော့လေးကိုပြောဖို့ကောင်းနေအနောက်ဘက်ဒီ Assassin Creed Black Flag ရဲ့ room မှာပေါ့နော်ဆိုတော့ရွက်တင်မောကြီးတွေမောင်းရတာလေဆိုတော့ရွက်တင်မောကြီးတွေမောင်းရတဲ့ feel ရတယ်တော်တော်လေးကိုမိုက်ပါတယ်အဒီ Assassin's Creed game တွေမှာပေါ့နော်နောက်နေ့စိတ်ဝင်စားဖို့ကောင်းတဲ့တစ်ချက်ကကျတော့ treasure map တွေပါ treasure map တွေမှာရှိတယ်ဗျာဒီ coordinate point တွေပုံတွေကိုကြည့်ပြီးတော့ပေါ့နော်ဒီ treasure တွေကိုလိုက်ပြီးတော့ရှားလာတဲ့တော်တော်လေးကိုသဘောကျဖို့ကောင်းတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်ဒီ Assassin's Creed game တစ်ခုလုံးမှာဆိုလို့ရှိရင်အကြိုက်ဆုံးကိုပြောပါဆိုလို့ရှိရင်တော့ကိုနေရာတစ်ခုရောက်ပြီဆိုလို့ရှိရင်ဗျာအဲ့နေရာတစ်ခုရှင်မှာရှိတယ်အမြင့်ဆုံးနေရာပေါ့တက်ပြီးတော့ synchronize လုပ်ပြီးတော့ view တစ်ခုလုံးပတ်ကြည့်ရတော့ကျွန်တော်အရင်သဘောကျတာပေါ့နော်ပြီးအဲ့ဘွားနေပြီးတော့ခုံချတာပေါ့နော်တော့အဲ့ရတော်တော်လေးကိုမိုက်လုံးဝလေထဲမှာလွင့်သွားသလိုခံစားရတာပေါ့နော်အဲ့တော်တော်လေးကိုသဘောကျတယ် synchronize လုပ်တာဗာလဲဆိုတော့ပေါ့နော်ဖွင့်လေးပြောမယ်ဆိုရှင်တော့စကန်ဖတ်တာပေါ့ဗျာအဲကိုရောက်တဲ့နေမှာရှိတဲ့ဘယ်နေရာမှာဘာဖြစ်စီရှိတယ်ဆိုတဲ့ဟာကိုစကန်ဖတ်တဲ့သဘောမျိုးပါဒီ Assassin's Creed game တွေကိုပေါ့နော်အခုမှစဆုပ်မယ်ဆိုလို့ရှင်တော့ကွာနည်းနည်းလေးတော့စိတ်ကျဉ်ကျက်တယ်လို့ခံစားရမယ်ဘာဖြစ်လို့လဲဆိုတော့ဒီ game တွေထဲမှာကကြတော့ဗျာကိုသွားကျင်တဲ့နေရာကိုသွားကျင်လို့သွားလို့ရတာမျိုးမဟုတ်ပဲねပေါ့နော်ဟောဟိုလို့သွားပါဒီလို့သွားပါအဲ့လိုစားရှိနေဖြစ်ဗျာ limitation တွေရှိတယ်ပေါ့နော်ဒါပုံပုံလေးပြောမယ်ဆိုလို့ရှင်တော့ game ကတော့အရင်ကခက်တဲ့ထဲမှာမပေါ့ဟောကွာ main story ပဲပြီးအောင်ဆော့မယ်ဆိုလို့ရှင်တော့လောက easy core နေပြီးတော့မှာပေါ့နော်ဒါမဲ့ quality game ကိုပေါ့နော် 100% ပြည့်ပြီးအောင်ဆော့မယ်ဆိုလို့ရှင်တော့နည်းနည်းလေးတော့ခက်မယ်ဘာဖြစ်လို့လဲဆိုတော့ဗောနော်ဟိုနေရာကနေတက်ပါတော့ပြီးတော့ဟိုပစ္စည်းဒီပစ္စည်းနဲ့တက်ပါတော့အစားရှိနေပြီဗျာ option နဲ့ objective တွေပါထည့်ပြီးတော့လောက်ရတယ်ပြီးတော့ limitation တွေလည်းပို့ပြီးတော့များလာတယ်ဗောနော်ဒီ game နဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်အနေနဲ့အကြံပေးချင်တာကကြတော့ Assassin's Creed series ပေါ့ဗျာအခုဒီ Rebel Collection မှာစဆုံးမဲ့လူတွေဆိုရင်တော့ကိစ္စမရှိဘူးဗောနော်ဒါမဲ့ကိုယ်အရှိမထွက်ခဲ့တဲ့ Assassin's Creed 3 remaster ကိုဆော့ထားပြီးသားဆိုလို့ရှိရင်ဗောဒီ game ကိုဆော့ရတာကနည်းနည်းလေးတော့ငင်းငွေ့တယ်လို့မျိုးခံစားမယ်ဘာဖြစ်လို့လဲဆိုတော့ဗျာဒီ Assassin's Creed series မှာကြတော့ဒီ Black Flag ရဲ့ Rogue ရဲ့ Assassin's Creed 3ရဲ့ကြတော့ game ရဲ့ mechanic ပေါ့နော်ဒီ game ပုံစံတွေကဆင်နေပါတော့ကွာလူတယောက်ဆိုလို့ရှိရင်မကိုတာဂတ်ထားမယ်အဲတာဂတ်ထားပြီလူဆိုရင်နောက်ရောက်ခံနိုင်မယ်ဒါမှမဟုတ်ဆိုရင်သူတို့စကားပြောတာကိုခိုးနှက်ထောင်မယ်အံပီတက်စရာရှိရင်တတ်မယ်ပေါ့နော်နောက်ကထွက်ပြင်းရင်လိုက်မယ်ဒါမျိုးဆိုတော့ဂိမ်းသုံးခုလုံးကဒါနဲ့ပဲပတ်လည်ရိုင်းနေတာဆိုတော့ပေါ့နော်သုံးခုလုံးစတိုက်တစ်ခါလဲဆော့လိုက်မယ်ဆိုလို့ရှိရင်တော့လုံးဝအောက်ကိုငင်းဝင်သွားမယ်အနေထားမှာရှိတယ်ဆိုတော့ကျွန်တော်အကြံပေးချင်တာကကျွန်တော်ပေါ့နော်ဒီဂိမ်းသုံးခုလုံးကိုဆော့မယ်ဆိုလို့ရှိရင်အလဲမှာတစ်ခုတစ်ခုစီတော့ခြားပြီးတော့ဆော့ရင်တော့ပို့ပြီးတော့တင့်တော်မယ်လို့ကျွန်တော်တော့ထင်ပါတယ်အနောက်ဘီဒီ Assassin's Creed Rebel Collection မှာပေါ့နော်ကျွန်တော်သဘောမကျတော့အချက်ကိုပြောပါဆိုလို့ရှိရင်တော့သူ့ရဲ့ game ရဲ့ combat ပေါ့နော်ဆိုတော့ game ရဲ့ဓာတ်ခုတ်တဲ့ဘာတွေကိုကျွန်တော်တော်တော်လေးသဘောမကျဘူးဘာဖြစ်လို့ဆိုတော့ကဓာတ်ခုတ်လိုက်ပြီမှာဗျာဒါကထိတယ်လို့မထိတယ်လို့ခံစားချက်ကြီးကိုခံစားနေရတာပေါ့နော်နောက်ပြီးတော့ကရန်သူတယောက်ယောက်ကိုဗျာဓာတ်နဲ့ထိုးလိုက်ပြီဆိုလို့ရှိနေပေါ့နော်ဓာတ်ကစိုက်ဝင်သွားတဲ့ပုံစံမျိုးကျွန်တော်ကခံစားတာမဟုတ်ဘဲနဲ့ပေါ့နော်ရုပ်ရှင်တွေဘာတွေရိုက်ပြီဆိုလို့ရှိနေတယ်ဓာတ်ကိုဂျိုင်းတဲ့ညက်အဲ့လိုပုံစံမျိုးပါဒါမှဂျိုင်းကြတဲ့ဝင်သွားတယ်လို့မျိုးပေါ့အဲ့လိုပုံစံမျိုးခံစားနေရတာပေါ့နော်တစ်ခါနဲ့ခံစားတာမဟုတ်ဘဲ game ဆော့တဲ့တစ်ချက်လုံးခံစားနေရတာဆိုတော့သူ့ရဲ့ combat ပိုင်းကတော့ဗောနကိုဆော့ရဲလို့စိတ်ကျဉ်နေမှုပေါ့ပြေဝမပေးနိုင်လောက်ဘူးလို့ကျွန်တော်နေတော့မြင်တယ်။အဆော့ Nintendo Switch မှာဗောနဒီ Assassin's Creed game တွေကိုဆော့တင်လာဆိုပြီးတော့ကျွန်တော်ခဏခဏလာမေးတဲ့လူတွေရှိတယ်။ကျွန်တော်နေနေပြန်ဖြစ်ပြီးရှင်းတာကကြတော့ဗောနဒီ Assassin's Creed game တွေကိုဗျာ PC PS4 ဘယ်မှာမှမဆော့ခဲ့ဘူးသေးဘူးဆိုလို့ရှိရင်တော့ဆော့ဆော့ကြည့်တဲ့နေရာမှာပါတယ်။ဇီရိုနေနေပြောမယ်ဆိုလို့ရှိရင်ဗောနကျွန်တော် physical ဝင်မယ်ဆိုရင်တော့အတက်က6000လောက်ပဲရှိတယ်။စက္ကန့်ဆိုရင်တော့3000လောက်ပဲရှိမှာဗောန
another good shit about the Assassin's Creed game. I show my Kanga say Charlie Charashi, a seashell and never say Shamovuna, Bozo possess seashell. So, but I met City and Charlie at Jamia Janaga, Kenya, Macon, Seychell, Mohobu, a pillar of the game, a total Yan Chai, Peter Jabon, a little Mimaga, and so with us, and City and Chapi with the Bobamua. Also, quite a good common soul solution, a good shoe, and no seashell chains, so you know, along a cowboy and a little on the Aramine. Now, we want the Assassin's Creed Black Flag, 100% PP on Sobo solution, and no nine corners out of Sore. Assassin's Creed Rogue 100% beyond solution 950 ဆိုတော့ဘောနော်ဒါမဲ့ကျွန်တော်တို့ဒီခေတ်နှစ်ခုလုံး 100% ပြီးအောင် 150 ပြီးအောင်ဘောနော်တရား၄၀အနိုင်တော့ဆော့လိုက်ရတယ်အဆော့ဒီဂိမ်းဆိုရတဲ့ကြာချိန်နေပြီးရင်ဒီခေတ်ရဲ့ main အဆောဖီလိုလေးသုံးကြည့်ပဲတောင်းစီတောင်းကျေးဇူးအများကြီးတင်ပါတယ်အကျွန်တော်ဗီဒီယိုလေးကိုတော့ဒီဘောကြားရဲဆိုလို့ရှိရင်တော့ဘောနော်ရှယ်သွားပေးကြပါအောင်ကျွန်တော် page လေးကို follow လုပ်လို့ရသေးလို့ဆိုလို့ရှိရင် follow လုပ်ခဲ့ပေးကြပါအောင်အနောက်ဗီဒီယိုတွေမှာပြန်ဆောင်တွေ့မယ်လို့မျှော်လင့်ပါတယ်ကျွန်တော်ထင်လေးအောင်ပါ